အခုပေါ့နော်ဒီ MV ရိုက်တဲ့အချိန်မှာဒီ Tamil လူမျိုးတွေတော်တော်များဒီ Bollywood တက်ဆောင်းကိုကြိုက်တဲ့လူတော်တော်များလို့အရင်အောင်အားပေးကြပါတယ်အရင်ထက်ပိုပြီးတော့လဲ Hollywood ကိုတိလာကြတယ်ပေါ့နော်အခုလို့အားပေးတယ်လူတိလဲများလာတဲ့အတွက်ပေါ့ Hollywood ဝမ်းသာလာပါဝမ်းသာပါတယ်ရှင်ப்ரொஃபஷன் விட என் ப்ரொஃபஷன் எனக்கு முக்கியமாக தெரியுது வேணா என் பேராசை கொண்டு காதலால அவளோட கேரி டிஸ்டர்ப் ஆயிடும் ஏன்னா என் ரேஞ்ச் வேறு அவர் ரேஞ்ச் வேறு போதும் விட்டுலாம் ဒီပေါ့နော်ဒီတချင်းဒီ MV ကတော့ဒါပထမအဆုံးတော့မဟုတ်ဘူးအရှိမာရဲကိုကတေးဥဆောင်ခဲ့တဲ့အရှိမာက modeling ဘိုင်းကိုဟိုလီကဟိုအလုပ်များလုပ်ဖြစ်ခဲ့တာပေါ့နော်အခုကဒီ Bollywood နဲ့ပတ်သက်ပြီးတော့ Bollywood sound ကိုဒီမြန်မာနိုင်ငံမှာပထမအဆုံး platform နဲ့ဖြစ်တဲ့အတွက်ကိုဟိုလီကဒီမှာပါဝင်တေးဥဆောင်ဖြစ်ခဲ့တာပေါ့ဟိုလီက Bollywood sound တွေကိုကြိုက်တယ်ကြိုက်တော့ဟိုလီ Bollywood ထိသွားပြီးတော့တေးဥဆောင်ကျင်ခဲ့ပြီမဲ့ကိုကမသွားနိုင်ခဲ့ဘူးပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာအခုလို platform လေးဖြစ်လာတဲ့အတွက်ဟိုလီကတရုတ်ဆောင်ခွင့်ရတယ်အဲ့ဒီပုံမှာဟိုလီကအရင်လဲဝမ်းသာတယ်ပေါ့နော်အခုခေတ်အနေထားနဲ့တော့လေဒီ social တွေပေါ်လာတဲ့အတွက်ကိုဟိုလီကတော့ကိုကူကူယုံကြည်မှုပေါ့နော်ဒီကိုက international face လဲဖြစ်တဲ့အတွက်ကိုအများသောအဖြစ်ဖြစ်ချင်တာကတော့ကိုကတော့ဒီ Hollywood ထိသွားချင်တာပေါ့နော်ဒါပေမဲ့ကိုစူးစမ်းနေတဲ့အလျောက်တော့ဖြစ်နိုင်တယ်ဒါပေမဲ့ကိုစူးစမ်းပုံမှာပေါ့မူတည်တာပေါ့ဒါပေမဲ့ဟိုဘယ်လိုပြောမလဲဟိုလီကကျိုးလဲစူးစမ်းသွားမယ်မြန်မာနိုင်ငံမှာလဲအောင်မြင်အောင်လုပ်ချင်တယ်international မှာလည်းအောင်မြင်လို့ရှင်တယ်ဟိုလီကအကြီးမှန်းထားတယ်ပေါ့နော်အခုပေါ့နော်ဒီ MV ရိုက်တဲ့အချိန်မှာဒီ Tamil လူမျိုးတွေတော်တော်များဒီ Bollywood တက်ဆောင်းကိုကြိုက်တဲ့လူတော်တော်များဟိုလီကိုအရင်အောင်အားပေးကြပါတယ်ဒီတချင်းချောင်းဟိုလီကိုပေါ့နော်ဒီအားပေးတဲ့အတွက်ကိုဟိုလီကဝမ်းသာတယ်အရင်ထက်ပိုပြီးတော့လဲဟိုလီကိုတိလာကြတယ်ပေါ့နော်အခုလို့အားပေးတယ်လူတိလဲများလာတဲ့အတွက်ကိုဟိုလီဝမ်းသာပါရှင်တချို့ဘောနော်ကြော်ညာတွေကြားလို့ရှိရင်ဘယ်လိုပြောမလဲတနေ့လေးပို့ပြီးတော့စ조사ရတာလေးတွေရှိတယ်အခက်ခဲဆိုတာကတော့ရှိတာဘောနော်ကို조사ရင်조사တယ်လို့တော့အောင်မြင်တယ်ဒါပေမဲ့ဟိုဒီ adjust လေးတွေဘောနော်လုပ်ရအရင်တော့ဆိုရင်တော့အရင်တော့အခြေအနေနဲ့ဆိုရင်တော့ Holly အနေနဲ့ကတော့ခက်ခဲတာဘောနော်ဒီ social တွေမပေါ်သေးဘူးဒီ Holly က2006မှာ Miss Bollywood တည်ရထားတယ်အဲ့ဒီတော့ကတော့ Holly ကတိုက်ပြီးတော့အရင်လဲစ조사အတိုင်းလဲမဖြစ်ဘူးဘောနော်အခုအခြေအနေမို့လို့ဒါဖြစ်တာအရင်တော့ဆိုရင်ဟိုလီကဒီပေါ့နော်ဒီမစ်ရပြီးတော့ modeling လုပ်တယ်လုပ်ပြီးတော့ဒီနည်းနည်းခက်ခဲတဲ့အတွက်ကိုဟိုလီကဒီမှာအမှုပညာမလုပ်တော့ဘဲနဲ့ဂျပန်ကိုသွားလိုက်တယ်ဂျပန်မှာပညာတော်တင်သွားတင်ခဲ့တယ်ပေါ့နော်အခုဒီကိုပြန်ရောက်လာတဲ့အချိန်မှာဒီ social လေးတွေပေါ်လာတဲ့အတွက်ကိုဒီ core face နဲ့အလုပ်တွေအများကြီးလုပ်ခွင့်ရတယ်ကိုဒီအမှုပညာပိုးပါတဲ့အတွက်ပေါ့နော်ဟိုကိုကဝါသနာလည်းဖြောက်လို့မရအောင်လေအဲ့တော့ဒီအမှုပညာလမ်းကြောင်းမှာပေါ့နော်ကိုအခုရှောက်လန်းနေတာကတော့အခက်ခဲတော့နည်းနည်းတော့ရော့သွားပါဘူးဟောလီကဒီဝါသနာတော့ဒီအမှုပညာပေါ့နော်အမှုပညာကိုဝါသနာပါတယ်ဒါပေမဲ့ဟောလီကဒီအနောက်ခံ background မိဘကကြတော့ရွှေလုတ်ကိုလုတ်တာပေါ့နော်ဒီကဟောလီကဒီရွှေလုတ်လည်းလုတ်သွားမယ်ဒီအမှုပညာကိုလည်းလုတ်သွားနှစ်ခုလုံးတွဲလုတ်သွားမှာပေါ့နော်ဟောလီကပေါ့နော်ဟိုမောင်သမား၄ယောက်ရှိတယ်ပေါ့နော်၄ယောက်ရှိဟောလီကတော့အကြီးဆုံးပေါ့အကြီးဆုံးကဒီအမှုပညာအရန်ပိုးပါတယ်ကျန်တဲ့လူတွေကတော့တို့ရတို့အေးအေးဆေးဆေးပဲဟိုစီးပွားရေးလုတ်တယ်တို့စီးပွားနဲ့တို့ပေါ့နော်ဟောလီကကြတော့လေအိမ်ကဒီရွှေလုတ်ကိုအရန်လုတ်စေခြင်းနဲ့ကိုကတော့မဟုတ်ဘူးဟိုလုတ်တက်လာဆိုတော့လေလုတ်တက်တယ်ရွှေလုတ်ကဒါပေမဲ့လေဟိုမွေးကလေးကသွေးထဲမှာပါပြီးသားရွှေလုတ်ကဒါပေမဲ့တော့ဟောလီကဒီပိုးကတော့အမှုပညာဘက်မှရှိနေတော့ဒီအမှုပညာကိုပို့ပြီးတော့လုတ်ဖြစ်နေတာပေါ့ဟောဟောလီကအဲ့ဒီဒီဇိုင်းမိုင်းကိုတော့ပို့ပြီးတော့အားတန်တယ်အခုပေါ့နော်အခုဟောလီကိုဆိုရင်အဲ့လိုအိမ်ကနေပြီးတော့လင်းဒီအမှုပညာမလုံနဲ့လို့ပြောပြမယ်ဒါဝါသနာပါတော့ကိုလုတ်နေတယ်ပေါ့သူကရွှေဆန်ရွှေအလုတ်ကိုပဲသူကသူတို့ရဲ့အားကိုးစရာဖြစ်အောင်ဟောလီကိုလှုပ်စေခြင်းနဲ့ဒါမဲ့ဟောလီကဒီဘက်မှာနည်းနည်းလေးအာတန်နေသေးတယ်ဟိုဘက်ကိုတိတ်မလှဲ့သေးဘူးပေါ့နော်အဲချိန်တန်ရင်တော့ဒီဟောလီကရွှေအလုပ်ကိုပဲဒီဇိုင်းမမတ်လုပ်သွားမယ်စိတ်ကူထား
ဟုတ်အရင်တော့ကတော့အဲ့လိုမျိုးချုပ်ချယ်ခဲ့တယ်ပေါ့နော်ပေးမလုပ်ဘူးဒါပေမဲ့အခုနောက်ပိုင်းတော့ဟောလီရဲ့သွားနေတဲ့ဝေးတွေဟောလီကိုဟောလီကသူတို့ရှိမှလည်းချပြနိုင်တယ်ဆိုတော့အရင်ပိတ်ပင်တာလည်းရှိတော့ပါဒါပေမဲ့တစ်ခါလေကြရင်တော့ဒါမလုပ်သင့်ဘူးဒါမလုပ်သင့်တော့ဆွေးနွေးဖြစ်ပါတယ်အာမိပါတွေကတော့ဖြစ်နိုင်ရင်တော့သူတို့ကတော့နည်းနည်းလေးလုံလုံချုံချုံလေးကိုရဲ့သွားနေတဲ့ဝေးကိုကအဓိကတော့ဗာလဲဆိုတော့ဒီ social ကြတဲ့ဟိုအရာလုပ်နေတဲ့အတွက်ကိုသူတို့ကတော့မြင်နေဒီကိုတမီမပြည့်စည်းသွားရင်ပြီးရောပေါ့နော်ဒီနေစင်းစားချင်းချိန်ပြီးတော့အလုပ်လုပ်သူ့နေရာနဲ့သူအဝတ်စားကိုဝတ်တင်ရင်လည်းဝတ်ဟိုမဝတ်တင်တဲ့နေရာမှာတော့မဝတ်နဲ့အဲ့လိုတွေတော့ဆုံးမထားပါတယ်အမ်မိဘကတော့ background ကတော့ပေးပါတယ်သူတို့ support အများကြီးပေးတယ်အခုချိန်ထိလည်းပေးတယ်လိုအပ်ရင်လိုအပ်တယ်လို့ပေါ့နော်အဟောလီကလည်းဒီအနည်းပညာကြီးရတယ်ဆိုတာလည်းကိုတို့သိတဲ့အတိုင်းပဲမလုံလောက်ဘူးလို့ပြောတော့မှကိုအလှပြင်တာတွေကိုရဲ့ဟိုကဲလောက်ရတဲ့ဟာတွေကဘယ်တော့မှအလိုအပ်ရင်သူတို့ကအများတန်းထုတ်ပေးနေရဟောလီကငငယ်ကလေးရပါတော့မသိအဲ့လိုငငယ်တွေကအကုန်လုံးကလည်းဟိုဟောလီချောတယ်ပေါ့နော်ချစ်ဖို့ကောင်းတယ်ကိုကအမြဲတမ်းငငယ်တွေကလည်းမှန်ကြည့်ရတာအရင်ကြိုက်မှန်ကြည့်ရကိုအရင်လာနေငါမင်းသမီးဖြစ်ချင်တယ်ဆိုရင်အဲ့လိုစိတ်ကူးလေးပေါ့တရုတ်ဆောင်ကတော့အရင်တော့အဲ့လောက်ကြီး model လုပ်နေတဲ့အချိန်ကတော့ဝါသနာမပါခဲ့ဘူးဒါပေမဲ့နောက်ပိုင်းမှာကိုကိုတရုတ်ဆောင်ဘုံငှားလာတယ်အဲ့မှာစူးစမ်းစူးစမ်းနေကိုအတွက်ကအခုတရုတ်ဆောင်တာအခက်ခဲမရှိတော့အချိန်မီကန်းလန့်ရင်ကိုထလုံနိုင်တယ်အဲ့လိုမျိုးဖြစ်တယ်ဟောလီကဟင်ဒီစကားလည်းတတ်တယ်ဂျပန်စကားလည်းတတ်တယ်မြန်မာစကားလည်းတတ်တယ်ဟောလီကဒီပေါ့နော်အဲဘဝမှာဖြစ်ချင်တာအခုလက်ရှိကတော့ဟောလီကအာဒီအနုပညာနဲ့တွဲရက်ကိုတော့ယောဂဆရာမလုပ်နေတယ်ယောဂဆရာမလုပ်နေတယ်အာဂျင်ထရိနာလည်းလုပ်တယ်ပေါ့နော်ဒီမဲ့ဒါမဲ့ယောဂကိုအဓိကလုပ်ပေးနေရပေါ့နော်ယောဂနဲ့လည်းအောင်မြင်မှုလိုချင်တယ်အဲ့ဒီအတွက်လည်းဟောလီကရှေ့မှာပေါ့နော်ဒီထက်အောင်မြင်တဲ့ယောဂဆရာမနာမည်ကြီးမင်းသမီးဖြစ်ချင်တယ်ပေါ့နော်အဲ့လိုအိမ်မက်လေးတော့ရှိပါအခုကဟောလီကပေါ့နော်ဒီရွှေလုပ်ငန်းကတော့ဒါမိဘအလုပ်ဖြစ်တဲ့အတွက်ကိုနောက်ပိုင်းပေါ့နော်အခုလက်ရှိမှာတော့ဟောလီကဒီအနုပညာနဲ့ယောဂကလည်းသင်တန်းအခုပေးနေတယ်ပေါ့နော်သင်တန်းသူလေးလည်းရှိတယ်အဲ့ဒီစီဝိုင်းနဲ့ပတ်သက်ပြီးတော့ကျတော့အခုယောဂနဲ့ပတ်သက်ပြီးတော့ဟောလီကလုပ်ဖြစ်နေတယ်ပေါ့နော်အနုပညာကတော့ဒီကန်လန်းတဲ့လူလေးတွေကြော်ညာကန်လန်းနာတို့ MV ကန်လန်းနာလို့ဆိုရင်တော့ဟောလီကသူအချိန်ပေးပြီးသွားလုပ်လိုက်တယ်ဟိုဟာလေးကြီးကတော့ဟိုလီက program နဲ့သွားတာဆိုတော့သူတို့ program ရက်ကလေးခွဲပြီးထားအဲ့ဆိုတော့ adjust လေးလုပ်သွားတာပေါ့ဟိုလီကယောဂကိုဂျပန်နိုင်ငံမှာလေ့လာခဲ့တာပါအာပြောရလို့ရှိရင်ဟိုလီအဲဂျပန်မှာကျောင်းသက်ရင်းနဲ့ယောဂသင်တန်းကို2နှစ်လောက်လေ့လာခဲ့ပါတယ်ဘလို့กว่าလဲဆိုတော့အဲ့လိုယောဂမှာတော့သူ့ program နဲ့သူဆိုတော့အဲ့လိုကြီးပွာချမှုတော့မရှိဘူးဒါပေမဲ့position အနေထားလေးသူ့ရဲ့ posture လေးပေါ့နော်နည်းနည်းလေးကွဲတာလေးရှိတယ်ပေါ့နော်ဟောလီရဲ့သင်တန်းမှာဆိုလို့ရှိရင်ဟောလီကဒီကိုကဂျပန် technique နဲ့သင်တာဆိုတော့နည်းနည်းလေးမြန်မာ technique တော့နည်းနည်းတော့กว่าတာပေါ့နော်ဟောလီကရှေ့လျှောက်ပြီးတော့ပေါ့နော်ဒီ yoga ကိုလည်းတေချာလေးထပ်ပြီးတော့လုပ်သွားမယ်ပြောရလို့ရှိရင်ဒီအနုပညာအလုပ်မှာလည်းပေါ့နော်ကန်းလန့်လာလေးရှိလို့ရှိရင်လည်းဟောလီကစူးစမ်းပြီးတော့လှုပ်ဆောင်ပေးသွားမှာမလို့ပြောချင်ပါတယ်ရှင်